ကောင်းဆိုးဝါးမုန်တိုင်းကအင်းတိုင်းအားတိုင်းနဲ့မွေချတနိုင်ငံလုံးမောင်အတိကြဖေဖော်ဝါရီကျမဆိုးစခဲ့မေ့လို့မရဘူးဖြောက်လို့မရဘူးငါတို့လွတ်လပ်မှုငါတို့ပြန်ပေးဖို့တစားစားဟစ်ကြွေးတောင်းခဲ့ရုံပါခေတ်ကိုပြောင်းဖို့ခေါင်းကိုအပြစ်ခံခဲ့ရလေစနစ်ကိုပြောင်းဖို့ငါတို့ခြေလမ်းတွေပေတရာဘော်ကနေတော်တယ်ရွေခဲ့တယ်အမေနိုးတဲ့ရဲ့အဝေးစူညံနေတဲ့မနက်ခင်းလက်ဖေးဆိုင်တွေရဲ့အဝေးညဘက်ဘော်ဒါတွေစုရဲ့အဝေးငါတို့မျိုးရဲ့အဝေးပေါ်မျိုးဝေးကောင်တွေပါ